ကျွန်တော်တို့လူသားတွေရဲ့ဘဝနေထိုင်မှုအခြေခံလိုအပ်ချက်မှာလျှက်စစ်ဟာအရေးပါတဲ့ကဏ္ဍတစ်ထောင်တစ်နေရာအဖြစ်တည်ရှိနေတာဟာရာစုနှစ်ပေါင်းများစွာရှိခဲ့ပါပြီ။နေစဉ်ဖြတ်တန်းမှုရဲ့အရေးကြီးတဲ့ဆောင်ရွက်မှုတွေဟာမလုံလောက်သေးတဲ့လျှက်စစ်မီးပန်ပိုးမှုတွေကြောင့်ကျွန်တော်တို့အနာဂတ်မျိုးဆက်သစ်တွေရဲ့ပညာရေးကဏ္ဍတွေ၊နေပယ်ဆောင်ကစီးပွားရေးလုပ်ငန်းဆောင်တာတွေလူနေမှုစနစ်တွေမှာအဆင်မပြေမှုတွေ၊နှောင့်နှေးကြမ်းကြာမှုတွေဖြစ်နေပြီးအခွင့်အရေးကောင်းတွေဟာအရေးပါတဲ့စက္ကန့်တိုင်းမှာဆုံးရှုံးနေရပါတယ်။တင်းငယ်တဲ့ရိုရင်းမှုတွေကနိုင်ငံတစ်ခုရဲ့ဖွံ့ဖြိုးတိုးတက်မှုကဏ္ဍကြီးကိုပါခလုတ်ကသင်းဖြစ်စေနိုင်ပါတယ်။ဒီလိုလက်ဟာမှုတွေကိုကျွန်တော်တို့ရဲ့ Common Union Group for Communities ကနေပြီးတော့ဖြည့်ဆွဲဆောင်ရွက်ပေးဖို့အတွက်ရေရိုရေရှည်အစီအစဉ်များနဲ့စီမံဆောင်ရွက်လျက်ရှိနေပါတယ်။ What is Common Union Group for Communities?လျှက်စစ်တာထုတ်လို့ရေးကနေအိမ်မှာလျှက်စစ်ကိုဘေးရန်ရဲကင်းစွာတုံးဆွဲလိုသူတွေအထိအကောင်းဆုံးဝန်ဆောင်မှုပေးနိုင်မှုအတွက်ခင်မောင်ညွန့် Group for Communities ကမြန်မာနိုင်ငံနဲ့နိုင်ငံတကာမှာရှိတဲ့စီးပွားဘက်လုပ်ငန်းတွေနဲ့ပူးပေါင်းပြီးဆောင်ရွက်နေပါတယ်။ Power Supply Chain လုပ်ငန်းစဉ်ရဲ့အဆင့်တစ်ခုချင်းစီတိုင်းတွင်ကျွဲဝါတဲ့လုပ်ငန်းအထွေထွေတွေကျွန်တော်တို့မှာရှိပါတယ်။ရစစ်စွမ်းအင်ကဏ္ဍမှာနှစ်ပေါင်း25နှစ်ကျော်အတွေ့အကြုံရှိတဲ့ကျွန်တော်တို့ကုမ္ပဏီဟာလက်ရှိမှာရုံးခွဲ6ခုဝန်ထမ်းပေါင်း600ကျော်နဲ့ဝန်ဆောင်မှုပေးနေတာဖြစ်ပါတယ်ကျွန်မတို့ engineer တွေပဲဖြစ်ဖြစ်ကျွန်မတို့ရဲ့ကုမ္ပဏီပဲဖြစ်ဖြစ်ပေါ့နော် business ethics ကိုဦးစားပေးပြီးတော့လုပ်တဲ့ကုမ္ပဏီဖြစ်ပါတယ်ဒီ client တွေပေါ့နော်ကျွန်မတို့ engineer တွေကအနည်း20ကျော်ဝန်ဆောင်မှုတွေပေးပြီးတော့မြန်မာပြည်ရဲ့ဥပဒေနည်းဥပဒေတွေကိုတေချာနားလည်တဲ့အတွက်ကြောင့် client တွေကိုယုံကြည်စိတ်ချရတဲ့ service တွေပေးနိုင်ပါတယ် trading Common Union Group for Communities ဟာ1995ခုနှစ်မှာ Common Union Trading Company Limited ဖြစ်စတင်တည်ထောင်ခဲ့ပါတယ်ဒီသောစုပိုင်းတနိုင်တစ်ပိုင်းစီးပွားရေးလုပ်ငန်းဖြစ်စတင်ခဲ့ပြီးအရေးသွေးမြှင့်ထုတ်ကုန်များလိုအပ်နေတဲ့မြန်မာဈေးကွက်ထဲကိုဘုံဟာနဲ့ရစစ်ထုတ်ကုန်တွေကိုစတင်ပြန်ပြူရောင်းချခဲ့ပါတယ်။ဘာကြောကိုအမတ်တဆိုင်တရားစစ်ပစ္စည်းတွေကိုတင်းတင်းပြတာအစီအလုံးနဲ့တုံဆွဲနိုင်ရင်ကျွန်တော်တို့ကုမ္ပဏီကအမြဲတမ်းဆောင်ရွက်တော့မှာဖြစ်ပါတယ်။အခုအချိန်မှာတော့ပြည်ပမှ suppliers ကုမ္ပဏီပေါင်း20ကျော်နဲ့ပြည်ဝင်ရှိကုမ္ပဏီပေါင်းများစွာနဲ့ပူးပေါင်းပြီးဘုံဟာနဲ့စနစ်ကနေဘုံဟာမြင့်စနစ်အထိတုံဆွဲနိုင်တဲ့ထုတ်ကုန်မျိုးမျိုးကိုရောင်းချပေးနိုင်ခဲ့ပါတယ်။ Manufacturing ကမောင်ညွန့် manufacturing company limited ကိုဒုတိယခြေလှမ်းဖြင့်2002ခုနှစ်မှာဖွဲ့စည်းတည်ထောင်ခဲ့ပါတယ်ကမောင်ညွန့် manufacturing company မှာအထူးကထုတ်လုပ်နေတဲ့ပစ္စည်းတွေကတော့ main distribution panel package type substation capacitor bank panelwall mounted enclosure cable tray cable trunking and cable ladders and accessories တွေပဲဖြစ်ပါတယ်ကျွန်တော်တို့ဟာစီမင်းရဲ့ Simo Prime Technology ပါတနာပါ Track KV Medium Voltage Switch Gear ကို Under License နဲ့ကျွန်တော်ဒီမှာထုတ်လုပ်ရောင်းချလျက်ရှိပါတယ် Siemens Company မှာအတိအမှတ်ပြုလက်မှတ်ရရှိထားသော 12kV Switch Gear ကို Siemens Technology Partner ဖြစ်ထုတ်လုပ်ခွင့်ရရှိတာဟာကျွန်တော်တို့အတွက်ဝမ်းမြောက်ဂုဏ်ယူစရာဖြစ်ပါတယ် Siemens ကသတ်မှတ်ထားတဲ့စံရည်သွေးနဲ့လိုအပ်ချက်များအရထုတ်ကုန်တွေအပေါ်ကျွန်တော်တို့ကပုံမှန်စစ်ဆေးမှုတွေပြုလုပ်ပါတယ် Simo Prime PCB ကိုကုန်ကျစရိတ်ပုံမှန်သက်တာပြီးပြည်ပမှတင်သွင်းလာတဲ့ရည်သွေးတိုင်းဖြစ်အောင်မြန်မာနိုင်ငံမှာကျွန်တော်တို့ကတက်ဆင်ထုတ်လုပ်လျက်ရှိပါတယ်အစိုးရတက္ကသိုလ်များမှကျောင်းသားကျောင်းသူဥယျာဉ်30မှ40ကိုနှစ်စဉ်နှစ်တိုင်းကျွန်တော်တို့ကုမ္ပဏီမှာလေ့ကျင့်ပေးလျက်ရှိပါတယ်သူတို့ဟာထုတ်လုပ်မှုလုပ်ငန်းစဉ်များရည်သွေးထိန်းသိမ်းနည်းများကိုတင်ယူကြပါတယ်Engineering Service
ဒီထောင်နှစ်ခုနှစ်မှာပဲဝါရင့်အတက်ပညာရှင်တိပညာရှင်များနဲ့ကမောင်ညွန့်အင်ဂျင်နီယာရင်ဆာဗစ်ကိုတပြိုင်တည်းဖွဲ့စည်းခဲ့ပါတယ်။လျှက်စစ်ဒီဇိုင်းရေးဆွဲခြင်း၊လျှက်စစ်နဲ့ဆက်ဆက်ပစ္စည်းများတက်ဆင်ခြင်းလုပ်ငန်း၊နောက်ဆက်တွဲထိန်းသိမ်းဆောင်ရှားမှုပြုပြင်ခြင်းလုပ်ငန်းများကိုကျွမ်းကျင်ဝန်ထမ်းများနဲ့နေဦးရီကျွမ်းကျင်သူများနဲ့အတူလုပ်ဆောင်လျက်ရှိနေပါတယ်
zone pite, a shi de gong shi, 230 kV GIS substation go, EPC contractor ni ne, generally engineering service ding a, ong mien zwa, di sao nang ge baare. General ni ne ro, na thao na kun de ga sa bi ro, KMN ne le dwe bi ro, sao yo ke baare. Usu ino general ra, sa chao ni, jo ga la dwe ho jao shi baare. KMN ne 230 kV substation ni, general mi yin si mang ni wo, chao sa chao substation ni, ဒီစောက်ခဲ့ပါတယ်ပမာပြီးမှာအကြီးဆုံးဖြစ်တဲ့တူးတာရီကေဘီဂျီအန်အက်ဆပ်စတေရှင်ကိုကေအမ်အန်နဲ့လက်တွဲပြီးတော့လုံခဲ့တဲ့၃နှစ်လောက်ကအောင်မြင်စွာတန်ကြီးအနေနဲ့ဆောင်ရွက်ခဲ့တဲ့အတွက်ကြောင့်ကျွန်တော်ကိုဝမ်းမြောက်ပါတယ်ခမောင်ညွတ်ဂရုဖော့ကုမ္ပဏီရဲ့ Trading, Manufacturing, Engineering by Nia Atajari. Mahada Aline Project, National Electrification Project, Substation Project, Low at the Yasipi Sio, J2P Miyang, Season Sanga Pilia Shibare. The talk don't say Pinema, Yama Bizu Retreat, Yasis went in Tia Yagano Top and Piname. National Electrification Plan Project Rigo, Nangaranga Shi Sibuha Pek Kom Nirene, Kong Yuzwa Pubang Lo Sao Dwa Maa Pse Pare. Jiyo Amini Si Mangimya, Jaika, World Bank, ETP Duye Tau Pek Ching Uyene Sao Yan Nire, Transmission Line, Distribution Line, Substation Project Rigo, In Aapine, Joza Sao Yan Lea Shi Pare. Kemanyo Group of Communities Ka, Tiloa Samuzo Maa Shi Re, 50 MV, Gas Fire Power Plant, Sumitomo Corporation, Biren Siwa Bepie, Bamboo Bilia Shibai. Kuching tea, Yamanangay, Jessica Naha, BP Sumi, Luke, Yolumia di Babu, Luke Achetri, Miai Shiba Ide, Eddie Luke Achetri, Mangano, Suyagani, Tanitamia, Biduri, Tweet, Pisan, Bini, Chima, General Kumi Gabe, the Petalanga. Pogliga Gana, we met Pawin Bido, he saw a queen yard at the Miai Wanda, who you need by the Yamananga, Yasik and two tepu to it. General Pogliga PC, Suyan PC, Boo Bong Pawin, Sawyan do the Tacha, Nanganga, Bipinya, Pinya Shinri, Gomi, Arum, General Yamananga, Yasik and Pete Pumu, two tep, Pizula, or Wenwon, Sawyan Java Zulu, General Peko Luba. Second generation in it, Jang Lai Lai Kijin at Lu, Umu Gang Net, Nipin Yasin it, Winnet, Gomni Go, Dita Bowie, Dota on Lu, Ubang Song Yapu, Sophia Tawai. Yamanang and Dunangeda Alon no Dre, Tiga Lumuwa Masabi, Nangaye Pumbio Mukanariti, Dota Mugo, Yasis Wang Kana Matase, Bamboo Nanguga, come on your group for Comnise, Udi Japan Pai. Powering change.